ဒီဗီဒီယိုလေးမှာတော့ကျွန်တော်မျက်နှာဝိုင်းနဲ့ညီကိုရင်းနဲ့တင့်တော်မဲ့ hairstyle တွေကိုဝင်မြောက်ပြီးသွားမှာဖြစ်ပါတယ်ခင်ဗျ။အားလုံးပဲမင်္ဂလာပါဗျ။ Jeff Flynn Barber Shop Channel ကနေကြိုဆိုလိုက်ပါတယ်။ကျွန်တော်ရဲ့ Jeff Flynn Barber Shop Facebook Page နဲ့ YouTube Channel လေးကိုဒီဗီဒီယိုကြည့်နေညီကိုရင်းမဲ့ရွှေအနေနဲ့ Like Subscribe လုပ်ရသေးဘူးဆိုရင် Like Subscribe လေးနဲ့အားပေးကူညီခဲ့ပါအောင်ဗျ။ Round Face နဲ့ပတ်သက်ပြီးတော့ဗီဒီယိုလုပ်ပြီးတောင်းဆိုတာတွေများတဲ့အတွက်ကျွန်တော်လုံးမအားတဲ့ကြားတွေကနေအပြေးလေးလုပ်ပြီးလိုက်ပါတယ်ဗျ။ကျွန်တော်ညီကိုတွေအတွက်အဲ့တော့ကြည့်လိုက်ရအောင်ဗျ။ promote ဆုံးဒီ K မျိုးပေါ့ round face နဲ့လိုက်တာကတော့အဲဘေးကွဲပုံမှာအပေါ်ကိုအလံဖြီးတဲ့ပုံစံမျိုးလေးပေါ့နော် fried egg hairstyle လို့ခေါ်တယ်။နောက်တစ်ခုကကြတော့ quiff အပေါ်ကိုထောင်တာအဲ့လို K နဲ့လိုက်တယ်ဗျ။ဘေးကိုအောက်ခြေကိုနောက်တစ်မျိုးက undercut ညက်ဘေးကိုပပညက်အပေါ်ကိုဘေးကွဲထားရင်ဒါမထားရင် quiff လိုမျိုးအပေါ်ကိုထောင်ထားဒါမှမဟုတ်ဘေးကွဲကိုအပေါ်ကိုဖောင်ဖောင်လေးဖြီးအဲ့လို K နဲ့ brown face မျက်နှာ wine နဲ့မျက်နှာတွေနဲ့ကတော့ပို့ပြီးတော့အသင့်တော် live ဖတ်ဆုံးဖြစ်ပါတယ်ဗျတခြား hair style မျိုးတွေလိုက်ပြီးညှက်ချင်တဲ့ညီကိုတွေအနေနဲ့လည်းညှက်နိုင်တယ်သို့ပေမဲ့ကျွန်တော်အခုပြောပြပေးတဲ့ hair style တွေကတော့မျက်နှာ wine နဲ့ညီကိုတွေနဲ့လုံးဝ perfect အဖြစ်ဆုံး hair style တွေပါပဲဗျညီကိုတို့မိတ်ဆွေတို့အနေနဲ့ကဘယ်လို hair style မျိုးတွေညှက်ဖြစ်ကြလဲဆိုတာကိုအောက်ကကွန်မန့်မှာရေးလို့ရရေးပေးသွားပါတခြားသိချင်တာတွေရှိရင်လည်းအောက်ကကွန်မန့်မှာဝင်ရောက်ရေးပေးသွားလို့ရပါတယ်ဗျဒီဗီဒီယိုလေးကညီကိုတို့မိတ်ဆွေတို့အတွက်အကျိုးရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျအကျိုးရှိတယ်ဆိုရင်ကျွန်တော်ရဲ့အကောင့်လေးကို follow သွားပါ Facebook page နဲ့ YouTube channel လေးကိုလည်း like subscribe လေးနဲ့အားပေးကူညီသွားပါအောင်ဗျနောက်ဗီဒီယိုတွေမှာကျွန်တော်နောက်ထပ် face တွေနဲ့ပတ်သက်ပြီးတော့တင်ပြသွားမှာမို့လို့ဆက်လက်ကြည့်ရှုပေးကြပါအောင်လို့တောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ See you next video